ဖြစ်ပါတယ်မန္တလေးတိုင်းအတွင်းကငါးမွေးမြူရဲ့လုပ်ငန်းလုပ်ကံနေသူတွေကိုတဲကကျက်၄000တန်ဖိုးရှိတဲ့ငါးသားပေါက်တွေကိုမွေးမြူတဲ့နေရာရောက်သွားရောက်ပေးပို့มาလည်းဖြစ်ပါတယ်ကိုပင်နိုင်ဒီ economic relief plan စီးရပြီဟုတ်လားစီးပွားရေးပြန်လည်ကုစားမှုစီမံချက်ပြရပြီလားဒီကတော့ငါးမွေးတောင်သူတွေကခန္ဓာဘောဆုံးပါပဲ covid 19ရောက်မလို့စီးပွားရေးထိခိုက်မှုရှိတယ်အလားတူပဲငါမင်းမြေတောင်တွေမှာလည်းထိခိုက်မှုတွေရှိတယ်။ဒီမှာငါးရီရောင်းရတာခက်တာမျိုးဝေလိုအပ်နေတာမျိုးဒီပါပို့ခက်တာမျိုးအဲ့လိုရှိတော့သူတို့ကပြန်လည်ကုစားနိုင်မယ်လို့အနေနဲ့ဆိုရတာဘောလုံးပေါ့။အမှန်ကတမောင်းချောင်းပေါ့။ Access billion ကိုဒါလည်းပြန်တပီလုံးမှရှိတယ်။ဒီကတပီဒီကဝီဆောင်မှုဒီဆောင်လို့တန်ဖိုးရှိတယ်ငါးသားပေါ့တပီလုံးကိုဖြတ်မှုမှဖြစ်ပါလေ။ဒီလုံးကလည်းဒီကတပီဝယ်ရှိတာပေါ့။ဒီကတပီဝယ်ဖြတ်မှုဖြစ်ပါလေ။ဒီနေ့ဒီမှာတော့အော်ဟာဒီကတရားဝင်လိုက်စင်းတဲ့ငါမွေးတဲ့တောင်ကြီးကိုထောက်ပံ့တာဖြစ်ပါလေ။ဒါတွေကိုလည်းဒီနိုင်ငံရောက်တိုက်ပြီးမြို့နယ်ရောက်လိုက်ပြီးပို့ဆောင်ပေးပါဖြစ်ပါလေ။ငါမွေးနေတဲ့လောက်ကန်နေသူတွေအနေနဲ့ကိုဗစ်ကာလအတွင်းမှာသွာလာမှုအခက်အခဲဖြစ်တာ၊ကံဖော်မှုအခက်အခဲဖြစ်ပြီးငါးစာရက်ရှည်ကျွေးနေရတာနဲ့ငါးစင်းလုံးကြာဆင်းခဲ့တာကြောင့်အခက်အခဲတွေဖြစ်ပေါ်ခဲ့တာလည်းဖြစ်ပါလေ။အဲ့ဒီလိုအခက်အခဲတွေဖြစ်ပေါ်နေတာကြောင့်နိုင်ငံတော်ကနေအခုလိုထောက်ပံ့ပေးတာလည်းဖြစ်ပါလေ။ကျွန်တော်ဒီကလာပြောမှာတော့အမေရိကန်တိုင်းပြည်ကတော့ဒီရဲ့လောကကြီးအားလုံးဒီလိုမျိုးရောင်းနေတာကိုရှင်းသွားဖို့ဒါကိုအမေရိကန်ကောင်းလာမှုဖြစ်ခဲ့ဖြစ်တာကိုရှင်းတယ်။နောက်ပြီးတော့ဒီကြံငါးကန်နေရာဖြစ်တဲ့ငါးတွေကိုမဆွန်နိုင်တဲ့အတွက်ကြောင့်ငါးတွေမစားဘူး။အချိန်ကြီးကိုမျက်ရှင်ပြီးသားရတာရှင်းတယ်။ဘာသာရေးခိုင်လျောက်တိုက်စစ်တာကိုရှင်းတယ်။အဲတချို့ဒီပါဘူးတွေကိုခက်ခဲဖြစ်သွားတာကိုရှင်းတယ်။အရေးအကြီးကိုဆက်ရအောင်။အဓိကတော့ဒီငါးအမေရိကန်တွေကိုဒီကဆိုင်ရာငါ့မိပညာရှင်တွေကတော့ရောက်ပြီးတော့ဆောင်ရည်နေတာမရှိခဲ့ပါဘူးအဲ့လိုပဲဒီငါ့ညပိုင်ရှင်တွေလည်းတော့ဘူးလာဘူးဘာလို့လဲအကဲလေးတွေရှိခဲ့တဲ့ဒါဖြစ်ပါတယ်အခုလိုအကြက်တဲ့ဖြစ်နေတဲ့ကာလမှာထောက်ပံ့ပေးတဲ့အတွက်ကျေးဇူးတင်တယ်လို့ထပ်မံထောက်ပံ့ပေးနိုင်ဖို့လဲလိုတယ်လို့ငါ့မွေးမြူရေလုပ်ငန်းလုပ်ကိုင်နေသူတူကပြောပါတယ်ထောက်ပံ့ပေးရတာကိုဒတိုင်းလုံးအတိုင်းအတာနဲ့ပြုလုပ်သွားမှဖြစ်ပြီးဒီကနေ့မှာမန္တလေးခရိုင်ကြောက်ဆက်ခရိုင်ပြည်လူခရိုင်နဲ့မတိလခရိုင်တို့မှာရှိတဲ့ငါ့မွေးမြူသူ၃00ကျော်ကိုထောက်ပံ့ပေးတာလည်းဖြစ်ပါတယ်မန္တလေးအတွင်းမှာငါးမွေးမြူရေကံပေါင်း9000ကျော်ရှိပါလေခင်ဗျာကျွန်တော်ကအောင်ကိုဦးပါ